ဗီဒါလန်စီစဉ်ကိုစောင့်ရကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအခုလိုမျိုးတိုးတက်နေတဲ့ ID ခက်ကြီးရဲ့မှာမိမိတို့သိလို့တည်းများအရာတွေအားလုံးကိုအင်တာနက်ပေါ်ကနေလဲကျွန်တော်တို့အချိန်မီရွှေ့ရှာဖွေနိုင်ပါတယ်ပြီးတော့ကိုသိကျင်တဲ့နေရာတွေကိုသွားကျင်တဲ့နေရာတွေကိုလည်း dietary စာအုပ်တွေဖြစ်တဲ့ရန်ကုန်မန္တလေးနေပြီးတော့စိုက် dietary စာအုပ်တွေထဲမှာလည်းအလွယ်တကူရှာလို့ရတယ်အဲနောက်တစ်ခုရှိသေးတယ်မိမိသိလို့တည်းများမိခွန်းအားလုံးကိုအချိန်တိုလေးအတွင်းမှာပြန်လဲပြီးတော့ဖြေးချပေးမယ့်နေရာတစ်ခုရှိတယ်။အဲ့ဒီနေရာကတော့အခုဒီနေ့ကျွန်တော်ရောက်ရှိနေ176 call center ကြီးမှာဝန်ထမ်းတွေကိုဒီလောက်များတဲ့ဝန်ထမ်းတွေနဲ့နေ့စဉ်ဘယ်လိုများကျွန်တော်တို့အုပ်ချုပ်နေသလဲဒီ operation ကိုဘယ်လိုများ run နေသလဲပြီးတော့ဒီ run နေတဲ့ operation ရဲ့နောက်ွယ်ရအောင်မြင်မှုပြုတ်ဝက်ချက်တွေသိရအောင်ဘလို့ပြိသက်ကြီးနဲ့အတူတူဒီက chairman ဖြစ်တဲ့ဆရာဦးထွန်းထွန်းနိုင်ကျွန်တော်တွားပြီးတော့မေးမြန်းကြပါလေကဲပြိသက်ကြီးအောင်မြင်မှုတော့ချက်တွေကျွန်တော်တို့ live ပြီးတော့ရှာဖွေကြည့်လိုက်အောင်ကြဆရာမင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဗျာကျွန်တော်တို့ဆရာဆိုလို့ရှိရင် 176 call center တည်ထောင်သူလို့အများကြီးတည်ကြတယ်ဗျာဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဆရာအခုလက်ရှိ run နေတဲ့လုပ်ငန်းပိုင်းဆိုင်ရာလေးပြီးတော့ဆရာရဲ့ဒီ operation ပုံစံလေးပေါ့နော် operation management ပုံစံလေးလေးမိတ်ဆက်ပြီးပါအောင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ထွန်းထွန်းနိုင်ပါဟုတ်ကဲ့ Blue Ocean Operating Management Company ရဲ့ Chairman Group CEO ပါခင်ဗျာဆိုတော့ Blue Ocean Operating Management အောက်မှာဆိုရင်ကျွန်တော်အဓိကတော့ကျွန်တော်တို့က call center လုပ်ငန်းဟုတ်ကဲ့ရှိပါတယ်ခင်ဗျာဆိုတော့ call center မှာကျွန်တော်ကဒီရန်ကုန်မန္တလေး call center နဲ့နောက် BOSS ဆိုတဲ့ boss ပေါ့နော် call center တစ်ခုအနေနဲ့ကျွန်တော် call center 3ခုဖွင့်ထားပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ Blue Planet လို့ခေါ်တာပေါ့နော်ဆိုတော့အဓိကတော့အရင်တော့ Blue Ocean အောက်ကပဲလုပ်တာပါပဲ Blue Planet ဆိုပြီးတော့ mobile value added service ဆိုပြီးတော့ company တစ်ခုဖွင့်ထားပါတယ်အဲ့ဒါကတော့ကျွန်တော်တို့ကဒီ mobile operator တွေနဲ့ဆက်ပြီးတော့အဲ့ဒီမှာ SMS တွေ mobile application တွေ ringtone တွေgame ni လုပ်တဲ့ဟို service လုပ်ငန်းတစ်ခုပေါ့ဆိုတော့အဲ့ဒါတစ်ခုလုပ်ထားပါတယ်။နောက်တတိယကတော့ကျွန်တော်ကပါလဲဆိုတော့ဒီနိုင်ငံခြားကုမ္ပဏီတစ်ခုနဲ့ဖက်ဆက်လုပ်ပြီးတော့ကျွန်တော်တို့ကဒေါက်တာ on call ဆိုတဲ့ service ပေါ့။အဲ့ဒါကတော့ call center နဲ့ပတ်သက်တယ်။ဒါပေမဲ့ call အပြင်ကိုကျွန်တော်တို့ကဒီတော်တွေမှာကျွန်တော်တို့ medical service တွေပေးတဲ့လုပ်ငန်းပေါ့။အဲ့ဒါလုပ်ပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်အနေနဲ့ဒီ critical မြန်မာဆိုပြီးတော့ဒီ Yuria ကုမ္ပဏီတစ်ခုနဲ့ JV ပေါင်းပြီးတော့အဓိကတော့ကုမ္ပဏီကြီးတွေနောက်တစ်ခါ bank ကြီးတွေအတွက်ကိုယ်ပိုင် call center တည်ထောင်ခြင်းနဲ့လူတွေအတွက်ကို credit card မြန်မာ call center solution တွေလိုက်ရောင်းပေးတာလည်းရှိတယ်ပေါ့ဟုတ်ကဲ့ပါဆရာအဲဒါလက်ရှိဆရာပါဝင်လှူရှားနေတဲ့ operation ကအများကြီးပဲဟုတ်ပါတယ်ကျွန်တော်ခေါင်းစဉ်အနေနဲ့ရောပြီးတော့ကိုယ်တိုင်တောင်းယူရတဲ့အပိုင်းတွေကတော့တော်တော်များတယ်ပဲကျွန်တော်တို့ဆက်သွယ်ရေးပုံစံတွေ call center တွေဆိုတာကအရင်တော့ဆိုလို့ရှိရင်နိုင်ငံခြားကပြန်လာတဲ့လူတွေကြီးရပဲကျွန်တော်တို့ကြားဘူးတာပေါ့ဟုတ်ပါတယ်အဲ့တော့ဆရာကိုယ်တိုင်ကအဲ့လိုမျိုးလူကနေဘလို့စိတ်ဝင်စားပြီးဒီ IT ကိုကျွန်တော်တို့စပြီးလေ့လာခဲ့တယ်လဲဆိုတာသိပြတယ်။ဟုတ်ကဲ့ပါခင်ဗျ။ So ဟို background ရပြောမယ်ဆိုရင်တော့ကျွန်တော်ဆယ်နှစ်အောင်ကတည်းကကျွန်တော်စပြီးတော့အလုပ်လုပ်ပါတယ်ခင်ဗျ။ကျွန်တော်ပထမဆုံးအလုပ်လုပ်ကတော့ကျွန်တော်ဖြေသွင်းပေးတဲ့ overseas telephone exchange ဆိုတာရှိတယ်။ဟုတ်အရင်တုန်းကမြန်မာဆက်သွယ်ရေးကဒီဂျိုးဖုန်းတွေပဲရှိတယ်ပေါ့နော်။ဂျိုးဖုန်းတွေနဲ့ရှိတဲ့အချိန်မှာနိုင်ငံခြားကိုဖုန်းခေါ်မယ်ဆိုလို့ရှိရင်သူကအဲ့ exchange ကို booking တင်ပြီးမှဥမာကျွန်တော်တို့ကနေပြီးတော့အဲ့ဖုန်းတွေခေါ်ပေးရတာပေါ့။ဆိုတော့အဲ့ဒီမှာကျွန်တော်စပြီးတော့ဆယ်တန်းအောင်တော့လောဝါပေးအနေနဲ့နေစားအနေနဲ့စလုပ်တယ်ခင်ဗျ Operator စလုပ် Operator စလုပ်တယ်နေစားဆိုတော့တရက်ကို20နဲ့တစ်လပတ်ပေါင်းငွေ6ပါပဲရတယ်ဆိုတော့ကလေးဆိုတော့အဲ့မှာလောရတာပြောတယ်အဲ့ကလေးကတိတယ်လီဖုန်းဖြည့်တယ်လူနဲ့စကားပြောတဲ့အလုပ်ကကျွန်တော်ရဲ့အခုအောင်မြင်မှုရဲ့တစိမ့်တည်းသားပါပဲဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာလူတွေနဲ့စကားပြောရတာကိုပျော်မွေးတဲ့အခါကျတော့လူတွေနဲ့စကားပြောတတ်လာတယ်လူတွေရဲ့အကြောင်းကိုသိလာတယ်ပေါ့အဲ့ဒါနဲ့ငါလဲ call center လုပ်မယ်အဲ့ဒီကတော့ call center လုပ်မယ်ဆိုတော့ဒီလောက်ပိုးမဝင်သေးဘူးပေါ့အဲ့ဒါနဲ့ DHL ကိုပြောင်းတယ်နောက်တစ်ခါ ICI Bank ကိုပြောင်းတယ် Tiger BR ကိုပြောင်းတယ်အစရှိနေပြင်ပေါ့နော်နောက်တစ်ခါ Base Advertising ကိုပြောင်းတယ်နောက်တစ်ခါ Product and Gamble ကုမ္ပဏီတွေတော်တော်များများကိုကျွန်တော်ကပြောင်းပြီးတော့ Season Marketing အလုပ်တွေမှာကျင်းလည်ပြီးတော့လုပ်ဖြစ်တယ်ပြီးတော့2001မှာကျွန်တော်တို့ ICT Party စဖွင့်တဲ့အချိန်မှာကျွန်တော်တို့ကပါလဲဆို ICT လုပ်ငန်းကိုတငယ်ချင်းတွေဟာ ICT ပတ်ဖွင့်ပြီးဝိုင်းလုပ်ကြမလားဆိုပြီးတော့ပြောတဲ့အခါကျတော့ကျွန်တော်က ID လုပ်ငန်းကိုလည်းနားမလဲဘူးဒါပေမဲ့ကျွန်တော်ကနားလဲတဲ့ဟာကစေဆံမားကတ်တင်းအလုပ်ကိုကျွန်တော်နားလဲတယ်အဲ့ဒါလုပ်မယ်ဆိုပြီးကျွန်တော်က ICD ID log တဲ့2001ခုနှစ်မှာ B Cyber Land ဆိုတဲ့ကုမ္ပဏီနဲ့စဝင်နေခင်ဗျဟုတ်ကဲ့ဝင်ပြီးတဲ့အခါကျမှ2003ခုနှစ်မှာကျွန်တော် E Trade မြန်မာဆိုတဲ့နောက်တငယ်ချင်းတွေနဲ့ပေါင်းဖွင့်နေပေါ့
2003ခုနှစ်မြန်မာနိုင်ငံကွန်ပျူတာအသင်းကနေပြီးတော့ဈေးလွတ်တဲ့ e-entrepreneurship program ဆိုတာဖိလစ်ပင်းမှာနှစ်ပတ်တရားတယ်ခင်ဗျဆိုတော့အဲ့ဒီ program မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီနိုင်ငံတကာမှာရှိတဲ့ဒီ IT လုပ်ငန်းရှင်တွေကဘယ်လိုမျိုး IT လုပ်ငန်းတွေနဲ့တထေးဖြစ်လာလဲဆိုတာပေါ့ဆိုတော့အဲ့ဒီမှာကျွန်တော်တွေ့ရတာတော့အသက်20အသက်30လူငယ်တွေကျွန်တော်တို့ ਨੇ မတိမ်မြင်လူငယ်တွေကအဲ့ဒီမှာမီလီယံနာတွေဖြစ်နေကြပြီနိုင်ငံသားမှာအဲ့ဒီတော့ကတော့ခေတ်စားတာတော့အဲ့ website အလုပ်တွေနဲ့ခေတ်စားတာပေါ့ဆိုတော့အဲ့ဒီမှာနောက်ဆုံးနေ့တရက်ကျွန်တော်တို့ဘယ်ပို့လဲဆိုတော့သူရဲ့ဒီဖိလစ်ပင်းမှာရှိတဲ့ IT လုပ်ငန်းတွေကိုလိုက်ပြတာလိုက်ပြတော့ကျွန်တော်တို့လိုက်ပြတဲ့ call center တခုရှိတယ် Delhi Performance ဆိုတဲ့ call center တကဘာလုံးက call center အကြီးပေါ့ဆိုတော့ဖိလစ်ပင်းမှာပဲအခြေဆိုင်လုပ်တယ်ဆိုတော့အဲ့ call center ဘလောက်ကြီးလဲဆိုတော့ဝန်ထမ်းပေါင်း 6,000 လောက်ရှိတယ်ဟုတ်ဆိုတော့အဲ့ America call တွေအကုန်လုံးဖြည်နေဟာလူတွေလည်းပြောစရာကြီးပေါ့နော်အဲ့ကိတာ call center လောက်ကတော့ကောင်းတာပဲပေါ့နော်ဆိုတော့2003ကတည်းကပြန်လာကတည်းကစဉ်းစားနေတာစဉ်းစားနေတာပေါ့စဉ်းစားနေနေအဲ့ဒါနဲ့2009ခုနှစ်မှာအခုဒီ Blue Ocean Company ကိုစပြီးတော့တည်ထောင်တယ်တည်ထောင်ပြီးတော့2010ခုနှစ်မှာကျွန်တော်တို့ကစပြီးတော့ဒီ call center လုပ်ဖို့အတွက်ကိုတက်ဆိုင်တဲ့ဝန်ကြီးဌာနပေါ့မြန်မာဆက်သွယ်ရေးလုပ်ငန်းကိုကျွန်တော်တို့ကရှာဝါတယ်အဲ့ခါကျတော့2011ခုနှစ်မှာကျွန်တော်တို့ကမြန်မာဆက်သွယ်ရေးနဲ့ပေါင်းပြီးတော့လုပ်ခွင့်ကြတယ်အဲ့ဒါမှ call center ကျွန်တော်တို့ကစပြီးတော့ဖြစ်လာတာပေါ့ပထမဆုံးစပြီးတွေးလိုက်တဲ့ idea ကဘယ်သူမှမလုပ်သေးတဲ့အလုပ်ဆိုတော့ဆရာအခက်ခဲပေါင်းမြောက်များစွာဆရာကြော်ဖြတ်ခဲ့ရမှာပဲဆရာအဲ့တော့အခက်ခဲဆုံးအချိန်လေးပေါ့ဟုတ်ကဲ့ပါဆရာဘယ်လိုကြော်ဖြတ်လာရရဆိုတာလေတည်ရဟုတ်ကဲ့ပါခင်ဗျအခက်အခဲအနေချင်းမဟုတ်ပါအများကြီးပါဟုတ်ကဲ့ဆရာအများကြီးရှိပါတယ်တကယ်တမ်းပထမဆုံးကျွန်တော်က call center လုပ်ဖို့ဆိုပြီးတော့ဒီဝန်ကြီးဌာနဝန်ကြီးကို proposal တင်တဲ့အခါမှာသူတို့ကပြောလဲဆိုတော့ call center ကနိုင်ငံတော်အဆင့်ဖြစ်တယ်နိုင်ငံတော်အဆင့်လုံးမှပဲရမယ်ဆိုပြီးတော့ခုနကပြောတဲ့ကျွန်တော်နဲ့ပေါင်းလို့မယ်နာမည်ကျော်သတိကြီးတွေ၄-၅ယောက်ကိုပေါင်းလိုက်ပါတယ်ဆိုတော့ကျွန်တော်ကတော့အဲ့ကတည်းကလူငယ်ပတ်စံလက်သိမ်းမရှိဘူးဆိုတော့ပတ်စံထဲမဲ့လူတွေကိုရှာလိုက်တာပေါ့အဲ့နဲ့ကျွန်တော်တို့အိန္ဒိယကိုသွားပြီးတော့သွားကြည့်ရတယ်ပြီးတော့လည်းအခါကျတော့ business plan တွေကျွန်တော်တို့ဆွဲခိုင်းတယ် business plan တွေဆွဲပြီးပြန်လာပြီးတော့ခုနကပြောတဲ့ဝန်ကြီးကိုကျွန်တော်တို့က proposal ပြန်တင်တဲ့အခါကျတော့တကယ်တမ်း business plan ဆွဲကြည့်တော့၅နှစ်လောက်မှအရင်ချိန်ကြမယ်နောက်တစ်ခုကပတ်စံဘယ်ရမလဲဆိုတာသိကြဘူးပေါ့နော်အဓိကတော့ call center ကနိုင်ငံတကာမှာကသူ့ကိုအလုပ်လာအပ်တဲ့ customer တွေကပတ်စံပြီးတာဟုတ်တယ်အဲ့ဒါနဲ့အဲ့ဒီတထေးကြီးတွေအကုန်လုံးကတော်တော်များများပတ်စံမထည့်ကြတော့ကျွန်တော်တယောက်ပဲရှိတော့တယ်အဲ့တော့ကျွန်တော်လည်းတတိရှိရှိနဲ့အဲ့ဒါဆိုရင်တော့ဘယ်သူမှမလုပ်နဲ့ကျွန်တော်ပဲလုပ်မယ်ဆိုပြီးတော့ကောင်းခံတယ်ဆိုတော့အဲ့တတိရှိရှိနဲ့ကောင်းခံတယ်ရှင်ဒုတိယအခက်ခဲကတော့ပတ်စံပဲပေါ့ကိုယ်ရဲ့ရှိတဲ့ပတ်စံတွေအကုန်လုံးကိုထုတ်တယ်ကျွန်တော်ပတ်စံတွေချီးပြီးတော့ကျွန်တော်လုပ်တယ်လုပ်တဲ့အချိန်မှာကျွန်တော်2011ခုနှစ်နိုဝင်ဘာမှာကျွန်တော်တို့ဖွင့်တယ်ပေါ့ဆိုတော့ဖွင့်ပြီးတော့ထုံးစံတိုင်းပဲကျွန်တော်တို့က customer ဆိုတာမရှိဘူးအဲ့ဒါနဲ့ဘာသွားစဉ်းစားလဲဆိုတော့ call center ကဖြေမဲ့သူများတွေမသိတာကိုဖြေမယ်ဟိုအရင်တော့ဆက်သွေးရေးမှလုပ်တော့100ဆိုတဲ့နံပါတ်ရှိတယ်ဖုန်းနံပါတ်မေးတယ်100ဖုန်းနံပါတ်မသိချင်100ကိုမေးရတယ်အဲ့ဒီနံပါတ်ကသူကဖုန်းနံပါတ်ပဲဖြေပြီးကျွန်တဲ့ဟာတွေဖြေပေးလို့မရအောင်အဲ့ဒါနဲ့ကျွန်တော်ပြောတယ်ကျွန်တော်တို့ကဖုန်းနံပါတ်တွေမဟုတ်တခြားဟာတွေမှာဖြေပြီးပြရသေးဆို1876ဆိုပြီးတော့ကျွန်တော်ကစပြီးတော့ဖုန်းနံပါတ်နဲ့သိချင်တာတွေမေးလို့ရတယ်ဆိုပြီးတော့ကြီးညာလိုက်တယ်ကြီးညာလိုက်တဲ့အခါကျမှမထင်ထားဘူးလူတော်များများကပါလဲဆိုတော့သူတို့သိနေတာတွေအကုန်လုံးဖုန်းဆက်ကြတယ်။ဟုတ်ကဲ့။ဆိုတော့ကျွန်တော်တို့ကလည်းတော်တော်များများကိုဖြေနိုင်တယ်။ခုနပြောလိပ်စာတွေဖုန်းနံပါတ်တွေဖြေနိုင်တယ်ပေါ့။ကျွန်တော်အပါဝင်ဗီဒါလန်ပရိသတ်ကြီးလည်းသိကျင်တဲ့အချက်တစ်ချက်ကဟုတ်။ဆရာခုလိုဖြတ်တန်းလာတဲ့ဒီအခက်ခဲတွေကိုကြော်ဖြတ်လာတဲ့အခါမှာဆရာစိတ်ကြကြတိုင်းဆရာကိုဆရာဘလို့အတွင်းနဲ့ပြန်ပြီးတော့ပြန်ထကျွန်တော်ရည်မှန်းချက်ကပါလဲဆိုတော့အောင်မြင်ချမ်းသာတဲ့စီးပွားရေးလုပ်ငန်းချင်းဖြစ်ရအောင်။ဟုတ်ပါ။တတိယဆိုတာပတ်သက်ရှိတဲ့လူတိုင်းကိုတတိယလို့ခေါ်တယ်။ဆိုတော့အောင်လဲအောင်မြင်ရမယ်၊ချမ်းလဲချမ်းသာရမယ်၊စီးပွားရေးလုပ်ငန်းချင်းဖြစ်ရမယ်။ဆိုတော့အဲ့ဒီမှာကျွန်တော်ရဲ့စီးပွားရေးတွေကိုစပြီးတော့ဟိုဗာစီးပွားရေးလုပ်မလဲလို့စဉ်းစားတဲ့အခါမှာကိုယ်စီးပွားရေးကသူများကိုဗာအကျိုးပြုနိုင်တယ်။ဆိုတော့အဲ့ဒါကျွန်တော်အမြင်နဲ့စဉ်းစားတယ်။ဟို call center လုပ်ခြင်းအပြင်ကျွန်တော် call center ရဲ့ပတ်သက်ရဖို့ကနောက်မှာ first priority မဟုတ်ဘူး။ဟုတ်တယ်။နံပါတ်1 call center ဖြစ်ခြင်းအပြင်ကျွန်တော်လူဝန်ထမ်းတွေအများကြီးအလုပ်ခံထားနိုင်တယ်။အခုဆိုရင်တထောင်နီးပါးကျွန်တော်အလုပ်ခံထားနိုင်တယ်။နောက်တစ်ခုကကျွန်တော်စီမှာအလုပ်လုပ်ရတဲ့လူတွေပြောကြတယ်။ဘာဖြစ်ဆိုဘွဲမရသေးတဲ့လူတွေလာလို့ကြတယ်။သူတို့မှခွင့်ကျွန်တော်တို့ခွင့်ပေးတယ်။တခြားဟာတွေကျွန်တော်တို့ကပေးတယ်ဆိုတော့ဘာပြောသူတို့ရဲ့ပဝင်းခြင်းမှာဟိုဖြစ်တယ်။နောက်တစ်ခုကတော့ call center အားဖြင့်ပြည်သူလူထုကိုနောက်တစ်ခါကျွန်တော်နဲ့ပတ်သက်တဲ့လူတွေကိုဘာအကျိုးပြုရမလဲ။သူတို့မေးနေတာနေမေးလို့ရတယ်၊သိနေတာသိလို့ရတယ်၊သူတို့အဆင်ပြေသွားတယ်။အချိန်ကုန်တတ်တာနဲ့ပတ်စံကုန်တတ်တာနဲ့ဆိုတော့အဲ့လိုဟာမျိုးလူများကိုအကျိုးပြုတဲ့ဟာကိုကျွန်တော်အရင်စဉ်းစားတယ်။ဥပမာဒေါက်တာအောင်ကောလုပ်နေဆိုလို့ရှိရင်လည်းကျွန်တော်ရွာတွေတော်တော်များရောက်ဖို့တယ်။အဲ့ဒီမှာဘာတွေ့ရလဲဆိုတဲ့အခါကျတော့ကျန်းမာရေးစောင့်ရှောက်မှုမရှိကြဘူးရွာတွေမှာ။အဲ့ဒီရွာတွေမှာကျန်းမာရေးစောင့်ရှောက်မှုရှိအောင်ငါဘာလုပ်မလဲလို့စဉ်းစားပြီးတော့
အဲဒေါက်တာအောင်ကောဆိုတာဖြစ်လာတာပေါ့ဟုတ်ကဲ့ဒါဆိုကျွန်တော်တို့တစ်ဖက်ကလည်းကျွန်တော်တို့တစ်ဖက်တလန်ကုသိုလ်လည်းရမှန်ပါတယ်เนาะကျွန်တော်တို့ကိုယ့်ရဲ့စီးပွားရေးလည်းမပြတ်အဲ့လိုပုံစံမျိုးလေးမှန်ပါတယ်ခင်ဗျဟုတ်ကဲ့ဆရာအဲ့တော့အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးသူရဲကောင်းတွေမှန်တယ်များဟုတ်ကျွန်တော်တို့ပေတာလန်နေပြီးတော့မင်းနေကြမိကုန်းလေးရှိရဲဆိုအဲ့ဒါကတော့ကျွန်တော်တို့ရဲ့ပြည်သက်ကြီးလည်းစိတ်ဝင်စားပါပါအောင်မြင်တဲ့လူတယောက်ဖြစ်လာဖို့အတွက်ငယ်စဉ်ကလေးကဘဝပေါ့ဆရာဖြတ်သန်းလာတဲ့ပုံစံလေးကိုလည်းပြောပြပြပါဟုတ်ကဲ့တကယ်တော့ကျွန်တော်ရဲ့ဟိုမိဘ background ကအစိုးရအမှုထမ်းမှာအဖေနဲ့လိုက်ရင်းလိုက်ရင်းတွေကနေကျွန်တော်တို့ကဒီမြို့တွေအနေနဲ့ပြောင်းသွားတယ်စစ်တွေမှာကျွန်တော်မွေးတယ်ရေခင်ဖြစ်တဲ့အချိန်မှာရန်ကုန်ပြန်ရောက်တယ်ပေါ့ရန်ကုန်ပြန်ရောက်တော့ဟိုအဖေကကျွန်တော်ဗမာထားလဲဆိုတော့ဆေးရုံ casting မှာထားတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ထုံးစံတိုင်းဆေးရုံ casting ဆိုတာတတိကြောင်ဟုတ်ပါဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လို့နေခွင့်ရလဲဆိုတော့ဝန်ထမ်းသားသမီးလည်းဖြစ်တယ်ခုနကကမာရွေးမြို့နယ်မှာနေတယ်ပေါ့နော်ဆိုတော့အဲ့ခါကျတော့ကျွန်တော်ကနေခွင့်ရတယ်ဆိုတော့အဲ့မှာဘာဖြစ်လာလဲဆိုတော့တထေးသားတွေကပတ်စံတုံးနေကြတယ်အเจ้าမှာဆိုတော့ကျွန်တော်အဖေမိကအဲ့တုန်းကဆိုမုံဖို့ကျွန်တော်အလုံးစုံပြီးရင်30အဲ့ခေတ်က30 35ချက်ပဲပြီးနိုင်တယ်ပေါ့ဆိုတော့အဲ့ဒါနဲ့ဘာလုပ်ရလဲဆိုတော့ပတ်စံရှာတယ်ပတ်စံဘယ်လိုရှာရလဲဆိုတော့ခုနအဲ့ရှစ်တန်းလောက်ကလေးကဘာလုပ်ရလဲဆိုတော့ကျွန်တော်တို့မဲရောက်တယ်မဲတက်ကတ်ကိုရောင်းအနည်းဆုံး20 30လောက်ရတယ်ဆိုတော့အဲ့ဒါဆိုရင်လည်းမုတ်ဖို့ခိုင်သွားတယ်ဟုတ်ကဲ့အဲ့ဒါနဲ့အဲဒီ6တန်း10တန်းလောက်လည်းရောက်တော့အဖေကဟိုတကုံမျိုးတကူပြောင်းတယ်ပြောင်းတဲ့အခါကျအဲ့မှာတော်တော်လေးပူတာပူတော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့အဲရေခဲထုတ်ရေခဲတက်တာထဲမှာအချိုရေကိုပလတ်စတစ်နဲ့ထည့်ထည့်ပြီးတော့ဟိုအခဲခံပြီးတော့အဲ့ဒါစားတယ်အဲ့ဒါစားရင်းနဲ့ထုံးစံတိုင်းပဲပေါ့နော်ကလေးတွေစားတယ်ကဘေးနားလူတွေကလည်းသူတို့စားကျင်တာစားကျင်တဲ့ရေခဲထုတ်ကိုကျွန်တော်တို့ကစားပြီးတော့ဘီနာကိုယ်ကဆိုင်နေလိုက်ရောင်းအဲ့ဒါရောင်းရင်းကနေပြီးတော့ဘာဖြစ်လာလဲဆိုတော့ demand အများလာတဲ့အခါကျတော့အဲ့ဒီ freezer အကြီးကြီးတွေဝယ်ရတယ်ဒါကလည်းအဖေတို့ပြောပြီးကျွန်တော်တို့အဲ့ဒီရေခဲတက်တာ freezer ဝယ်ပေးပြီးရင်အဲ့ဒါမှာနောက်ဆုံးကျတော့ကိုမထုံနိုင်တော့လူငါထုတ်ဆိုတော့အဲ့ဒီလုပ်ငန်းက7တန်းမှာရေခဲတို့ထုတ်တဲ့လုပ်ငန်းကဖြစ်နေပြီးနောက်စားဥဆိုင်ငါတယ်ဆိုတော့အဲ့ဒီဟာနဲ့မုံဖို့တစ်ဖက်တစ်လမ်းရတယ်ပေါ့နော်ဆိုတော့အိမ်ကနေမုံဖို့တောင်းစီရမလို့တော့ဖေရဆယ်တန်းအောင်ရင်ဝယ်ရတဲ့အထိထားပေးမယ်။ကြောင်းတက်ပြီးဝိုင်းရင်တော့မင်းဆက်သွေးကြီးမှဝင်လို့ရင်တော့အနည်းဆုံးဟိုအကြီးတန်းဆက်ရည်ဒါမှမဟုတ်ရင်အငယ်တန်းလက်ထောက်မန်နေဂျာလောက်တော့ရမယ်ပေါ့။ဟုတ်ကဲ့။ကျွန်တော်မလုပ်ချင်ဘူးဆိုပြီးတော့ကိုကကိုအဲဒီကုမ္ပဏီဒီမှာသူနောက်ဆုံးအချိန်ကြီးသွင်းပေးတာကျွန်တော် DHL ကြီးသွင်းပေးတယ်။ဆိုတော့အဲ့ဒီကလေးက DHL ကစပြီးတော့ DHL မှတစ်ဆင့်ကျွန်တော်ဘယ်ပြောင်းလဲဆိုတော့ ICI Bank ကိုပြောင်းတယ်။အဲ့ဒီ ICI Bank မှတစ်ဆင့်ကျွန်တော်ကမြန်မာ Brewery Limited ကိုရောက်တယ်။အဲ့ဒီမှတစ်ဆင့်ကျွန်တော်တို့က Product and Gamble ပထမ group ကသွင်းတဲ့ဒီ PNG product တွေပေါ့နော်အဲ့ဒါတွေမှာကျွန်တော် business development manager လုပ်တယ်ဟုတ်ပြီငါဒီလောက်ဆိုရင်တော့နည်းနည်းအလုပ်လုပ်လို့ရပြီဆိုပြီးတော့တခါအလုပ်လုပ်ဖို့ကြိုးစားသေးတယ်အဲ့အလုပ်ကဘာလဲဆိုတော့ Tiger Beer နဲ့ခုန product gamble မှာသူအာလူကြော်တစ်ခုရှိတယ် Pringles နဲ့ခံမွေးအာလူကြော်နဲ့ခံမွေးအာလူကြော်အဲ့တခါ Tiger Beer မှာကျွန်တော်လုပ်ခဲ့တဲ့အတွက် Beer ဆိုင်တော်များများသိတယ်သိတဲ့အခါကျတော့ Beer ဆိုင်တွေကငါအာလူကြော်ရောင်းရင်ကောင်းမှာပဲဆိုပြီးအာလူကြော်တယ်အပြည့်တနာဘာဖြစ်လဲဆိုတော့ကျွန်တော်အာလူလည်းမကြော်တော့ဘူးကျွန်တော်ရောင်းတက်တာပဲရှိတယ်။ဟုတ်ကဲ့။စပြီးရောင်းတဲ့အချိန်မှာဗာတွေ့ရလဲဆိုအကျွေး။ကို brand အသစ်ဆိုတော့အကုန်လုံးကအကျွေးတောင်းတယ်။ဟိုရောင်းရမှပြင်မယ်။ရောင်းမှပြင်ပါဟုတ်ကဲ့။ရောင်းမှပြင်အာလူကြော်ဖြစ်တဲ့အတွက်သူကဘာဖြစ်လဲဆိုတော့ကြည်ပြီးတော့လွယ်တယ်။ပြီးမရောင်းရဘူးဆိုလို့ရှိရင်လည်းသူကစီတွေနဲ့ပြန်သိမ်းရတယ်ပတ်စံမရအောင်။အဲ့ဒါနဲ့၄-၅လလောက်နေတာအာလူကြော်လုပ်ငန်းရှုပ်။ဆိုတော့ပတ်စံမရှိတော့ဘူးပတ်စံမရှိတော့အလုပ်ပြန်လုပ်ဆိုတော့ base advertising ဇာတ်နိုင်ငံကုမ္ပဏီပဲ။ဆိုတော့ကြော်ညာလုပ်ငန်းလုပ်တဲ့ကုမ္ပဏီပေါ့။ဆိုတော့အဲ့ဒီမှာကျွန်တော်တို့ကပါလဲဆို event manager အနေနဲ့ဒီ9-3လုံးတို့ခုနကပြော Tiger Beer တို့ Heineken တို့ရဲ့ပွဲတွေကိုစီစဉ်ပေးရတာ။ဒါအဲ့ဒီ event manager လုံရင်းနဲ့ရပဲထုံးစံနိုင်မယ်။ဟောငါပြန်လုပ်မယ်ဆိုတော့2001ခုနကပြောတဲ့ ICD ပတ်လုပ်ငန်းကိုအဲ့ဒါကိုပိုင်ပြန်လုပ်တာ။ကိုကိုယ်တိုင်ဝန်ထမ်းသားသမီးဖြစ်တဲ့အတွက်ကြောင့်ဟာလီကြလို့ရှိရင်ကိုယ့်ရဲ့ mind ထဲမှာစီးပွားရေးလုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဟုတ်တွန့်နေကြ။မှန်ပါလေ။သူတို့ဆိုလို့ရှိရင်လည်းမနေ့ကျွန်တော်ယုံသွားမယ်။ညနေယုံပြန်လာမယ်။အချိန်တိုင်းသူတို့လာစားထုတ်မယ်အဲလိုဝဲမိသားစုကိုကျွန်တော်တို့ထူထောင်လာခဲ့ကြအဲ့တော့ကျွန်တော်တို့စိတ်မျိုးရှိတဲ့ကျွန်တော်တို့ဝေးဖွားလာခဲ့လူငယ်တွေအတွက်ဆရာအနေနဲ့ဒီလိုစီးပွားရေးကိုရေရဲဝန်းလုပ်ဖို့အတွက်ဆရာခံယူချက်လေးပြောပြပြဟုတ်ကဲ့ဆိုတော့အဓိကတော့ကျွန်တော်တို့ကဘာလဲဆိုတော့ဟိုပို့ဖောက်ထွက်ဖို့လိုပါတယ်ကျွန်တော်ရှုံးခဲ့တဲ့လုပ်ငန်းဆိုရင်6ခုလောက်ရှိတာတချို့ဆိုလို့ရှိရင်ဟိုစိတ်ပြတ်ပြီးတော့ဇီဝိုင်းမလုပ်တော့ဝန်ထမ်းဘဝပြန်ရောက်သွားတဲ့လူတွေရှိတယ်။ဆိုတော့ရှုံတိုင်းရှုံတိုင်းမှာငါဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ပေါ့။ခုနကကျွန်တော်ပထမဆုံးပြောတဲ့အထက်မှာကျွန်တော်ရည်မှန်းချက်ကပါလဲဆိုတော့အောင်မြင်ချမ်းသာတဲ့ဇီဝိုင်းလုပ်ငန်းရှင်တယောက်ဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ကဒါခေါင်းထဲမှာတန်ဖိုးရိုက်တယ်လို့ဆွဲနေတယ်။ဒီရည်မှန်းချက်မအောင်မြင်ခြင်းမဖြစ်မခြင်းလဲလိုက်တိုင်းထားလိုက်တိုင်းလဲလိုက်တိုင်းထားလိုက်တိုင်းဆိုတဲ့လောက်ရတာပေါ့။
နောက်တစ်ခုက DKG မှာကျွန်တော်ဆိုရင်အတော်တော်များများဟို public seminar တွေပြောတယ် workshop တွေလုပ်တယ် UMF CC တို့မှာကျွန်တော်ပြောတဲ့အခါမှာလူငယ်တော်တော်များများမိကြတယ်စီးပွားရေးလုပ်ဖို့ဆိုရင်ပထမဆုံးအရင်းနှီးလိုတယ်ဆိုတော့ကျွန်တော်ဘဝမှာအရင်းနှီးမရှိဘဲနဲ့စီးပွားရေးလုပ်တာတွေပဲဆိုတော့တော်တော်များများမိကြဆရာအရင်းနှီးမရှိဘဲစီးပွားရေးလုပ်တယ်ရှင်းရှင်းလေးပဲလေစီးပွားရေးလုပ်ဖို့အတွက်နံပါတ်1တန်တိထန်ကောင်းကောင်းချဖို့ပဲလိုတယ်ငါလုပ်ရမယ်အောင်မြင်ရမယ်ဆိုချိဖို့လိုတယ်နောက်တစ်ခုကကိုကယူသားဖို့လိုတယ်ကိုကစူးစမ်းဖို့လိုတယ်ဆိုတော့ကိုကတကယ် business plan လည်းကောင်းတယ်တတိထန်လည်းခြားတယ်ဒီမအောင်မြင်မချင်းတော့မယ်ညှိုးသားတယ်စူးစမ်းတယ်ဆိုလို့ရှိရင်ပတ်စံကဘယ်နေရရှာရှာလို့ရတယ်ကျွန်တော်တို့မှဟို F3 လုံးဆိုတာရှိတယ်အများနဲ့နောက်နေတာပထမ F ကတော့ friend ဆိုတော့တကယ်ကြီးနေစရာလိုက်ချီပေါ့နောက် F ကတော့ family ဆိုတော့ကိုယ့်ရဲ့မိသားစုအမျိုးတွေထဲလိုက်ချီပေါ့နံပါတ် now F လုံးကတော့ full ပေါ့အယူပေါ့ဆိုတော့အဲ့လိုမျိုးအယူတွေပတ်စံထည့်ပြီးတော့အယူတွေလည်းရှိကောင်းရှိနေမယ်ဆိုတော့အဲ့ဒီ F 3လုံးစီကနေပတ်စံလိုက်ရှာဟုတ်ပြီပတ်စံလိုက်ရှာပြီးတော့လောက်ရမယ်ပေါ့ဆိုတော့ကျွန်တော်တော်တော်များများကကုနာတို့လို့ပတ်စံမရှိပဲနဲ့အဲ့ဒီဒီကုနာ full တော့မပါဘူးပေါ့နော် friend and family ကပတ်စံနဲ့စလုံလာတာပေါ့ဆိုတော့တကယ်တမ်းတော့ပါဆိုတော့နောက်ပိုင်းကိုကတကယ်လုံနိုင်တဲ့အခြေချင်းရှိလို့ချင်းရင်ဟိုတကယ်ထပ်ထက်မဲ့လူတွေကအများကြီးပါဆိုတော့ပတ်စံကိစ္စကိုကျွန်တော်အနေနဲ့ပြောချင်တာလူငယ်တွေကိုပြောချင်တာမစင်စားပါနဲ့နောက်ကခဏပဲလားဥမာထားပါတော့ဒီစီးပွားရေးလုပ်ငန်းကသိန်းတရာလိုတယ်အဲ့သိန်းတရာကိုဘယ်လိုရှာမလဲဆိုတာစဉ်းစားလိုက်တာနဲ့ဂျန်တဲ့ business idea ပျောက်သွားပြီ။ဟာငါသိန်းတရာမရှိရင်ငါလုပ်လို့မရမဟုတ်ဘူး။ business idea ငါဒါလုပ်မယ်။ဘာတွေရောင်းမလဲ။ဘာတွေထုတ်မလဲ။ငါပတ်စံဘယ်လိုရမလဲ။အဲ့အဲ့ဒါအသေးချာတရားသွားပြီးငါဖြစ်နိုင်လားဖြစ်နိုင်တယ်ဖြစ်နိုင်တယ်ဆိုမှငါ့ကိုသိန်းတရာဘယ်လိုထုတ်ပေးမလဲအဲ့လိုရှာလိုက်။ဆိုတော့ဒါကလူငယ်တွေကိုပြောချင်တဲ့ဟာပေါ့နော်။နောက်တစ်ခုကတော့ရည်မှန်းချက်ခိုင်မာဖို့လိုတယ်။မခိုင်မာရင်မအောင်မြင်နိုင်ဘူး။ဆိုတော့အခုလေကျွန်တော်နေမဟုတ်ပါဘူးတခြားတော်တော်များများစီးပွားရေးသမားတွေကိုကြည့်ကြည့်လိုက်ပါဆိုတော့သူတို့မှာခိုင်မာတဲ့ရည်မှန်းချက်ရှိတယ်ခိုင်မာတဲ့ရည်မှန်းချက်ရှိမှအောင်မြင်တဲ့စီးပွားရေးသမားဖြစ်တာဟိုတော်တော်များများအောင်မြင်နေတဲ့အောင်မြင်ကြော်ကြားနေတဲ့သူတွေကျွန်တော်တို့မြန်မာနိုင်ငံစီးပွားရေးသူရဲကောင်းတော်တော်များများစီရဲ့ကြားတဲ့အချက်တစ်ချက်အားလုံးနဲ့တူညီနေတဲ့အချက်တစ်ချက်ကစာဖတ်တဲ့နှုံးနေကျွန်တော်သွားတူညီနေကြတယ်အနည်းဆုံးတော့ကျွန်တော်အားမလက်တဲ့ခြားတွေကဖတ်ဖြစ်ကြတဲ့စာအုပ်တွေရှိတယ်ဆရာဆိုလို့ရှိရင်ငငယ်ကလေးကဖက်ပြတဲ့စာအုပ်တွေနဲ့အခုလက်ရှိမှာဆရာဖက်ပြနေတဲ့စာအုပ်လေးရှင်းလေတန်းညွန်ပေးပါဦးဆရာဟုတ်ဆိုတော့အဓိကတော့ကျွန်တော်ဟိုငငယ်လေးကလေးကခုနကပြောလို့ပေါ့ဟိုစီးပွားရေးလုပ်ချင်တဲ့အောင်မြင်ချင်တဲ့အခါကျတော့ငငယ်တော့တော့ဘာလို့ဖက်လဲဆိုတော့တက်ကြံနေဖက်တယ်ပြီးမိုးနေလို့ဆရာဖေမြင့်တို့ရဲ့တက်ကြံတော်များဖေမြင့်ဆိုကျွန်တော်စီမှာအစည်းလိုက်ရှိတယ်စီးရီလိုက်ရှိတယ်စီးရီလိုက်ရှိတယ်ဆိုတော့အဲ့ဒီတက်ကြံနေဖက်တယ်ဖက်ပြီးတဲ့အခါကျမှအဲ့ဒီတက်ကြံနေမှလည်းကိုယူတဲ့ဟာမှတ်သားစရာတွေရှိတယ်ပေါ့နောက်တစ်ခုကကျွန်တော်အကြိုက်ဆုံးစာအုပ်ကတော့အဲ့ဒီဒေကနဂျီရဲ့စာအုပ်ပေါ့ဆိုတော့အဲ့ဒါကိုကျွန်တော်မြန်မာလိုဒီဆရာကြီးဥဆန်တရားရွှေဖို့ရေးထားတဲ့ဟာရှိတယ်။ဆိုတော့မိတ္တပလတိကာ။အော်ဟုတ်ကဲ့။ဥနုလည်းရေးထားတယ်။ဥနုရေးတဲ့မိတ္တပလတိကာ။ဥနုရေးတာပိုကောင်းတယ်။နောက်တစ်ခုကတော့ဗာလဲဆိုစီးပွားရေး strategy လို့ပြောမယ်ဆိုရင်ကျွန်တော်ဖတ်တာဇွန်ဆူ။ဇွန်ဆူကအင်္ဂလိပ်လိုလည်းရှိတယ်။ကျွန်တော်ဗမာလိုလည်းဟိန်းလန်လာမီပြန်ထားတာရှိတယ်။ဇွန်ဆူရှိတယ်။ဒါတွေကတော့ဟိုအရင်တော့ဖတ်ခဲ့တာပေါ့။ဟုတ်ကဲ့။ဆိုတော့နောက်ပိုင်းအထုပ်ပတိတော်များဖတ်လာတယ်။အထုပ်ပတိဆိုတာအကုန်ဖတ်တယ်။ကုနာပြောတယ် Bill Gates တို့ or Steve Jobs တို့အကုန်ပါတယ်။အကုန်ပါလား။တော်တော်များထုတ်ပဲဒီအင်္ဂလိပ်လိုလည်းဖတ်တယ်ဗမာလိုလည်းဖတ်တယ်။ဆိုတော့အဲ့ဒီဟာတွေဖတ်တဲ့အပြင်ကိုနောက်တစ်ခုကတော့ကျွန်တော်သတင်းစာနေတိုင်းဖတ်တယ်။အခုထိသတင်းစာနေတိုင်းဖတ်တော့မယ်။ဟုတ်ကဲ့။နောက်တစ်ခုကရှိသမျှဂျာနေတွေကိုဟိုတွေ့ရင်ဖတ်တယ်။ဆိုတော့စာလို့ပြောတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဓိကတော့ဘုသုတရမယ့်ဟာတွေအကုန်လုံးကိုကျွန်တော်တို့ကဖတ်တင်ပါတယ်။ဆိုတော့စာဖတ်တိုင်းဖတ်တိုင်းမှာကျွန်တော်ဘာလုပ်လဲဆိုတဲ့အခါကျွန်တော်တို့ကဒီ highlighter လေးတခုအမြဲတမ်းထားတယ်။ကိုကြိုက်တဲ့ဟာတွေ highlight လုပ်ထားတယ်။အရင်တော့ Facebook မရှိဘူးအခု Facebook ရှိတဲ့အခါကျတော့မိမာဆိုလို့ဆိုပြီးကိုကြိုက်တဲ့ဟာလေးတွေကို status တွေ Facebook မှာကောက်တင်ထားလိုက်တယ်။ကြိုက်တဲ့အချိန်မှာပြန်ကြည့်လို့ရတယ်ပေါ့။အဲ့လိုမျိုးတွေကျွန်တော်ဖတ်ပါတယ်။နောက်ထပ်ကျွန်တော်သိချင်တာဆရာဝန်ထမ်းတွေပို့ပြီးတော့အလုပ်လုပ်ချင်စီဖြစ်လာအောင်ဆရာဘယ်လို management လုပ်ကြလဲဆိုတာလည်းသိပါ။ဟုတ်ကဲ့ခင်ဗျ။ဆိုတော့တထေးဘသူလဲကိုသိစရာမလိုတာကဒါ management ပဲ။ဆိုတော့သူ့လို့သူလုပ်နေတယ်သူ့အပေါ်မှာသူ report လုပ်ရမယ် supervisor ရှိတယ် supervisor အပေါ်မှာ manager ရှိတယ်အဲ့ဒါဆိုရင်သူ့လို့သူလုပ်နေပြီဆိုတော့ကျွန်တော်ကအလုပ်တိုင်းကိုဝင်ပြီးတော့ပါစရာမလိုကျွန်တော်အကြိုက်ဆုံးကပါလဲဆိုတော့ကျွန်တော်တိုင်ကပြန်မှာလုပ်တော့ကတိုင်ကပြန်မှာလာလုပ်တဲ့ MD ပေါ့စင်ကာပူနိုင်ငံသားကျွန်တော်ကအဲ့လိုပဲသူနဲ့သွားတွေ့ရင်လည်းသူဘာမှအလုပ်မရှိဘူးအားနေရုံမှာ chest tie ထိုးနေ chest tie ထိုးနေပြီးရင်ကောက်ရိုက်တယ်ပြီးလို့ရှိရင်ခုနကပြောသလိုပါလဲဟိုပွဲတွေတက်တယ်ဟိုအခန့်ပွဲဘာညာတက်တယ်ကျွန်တော်သူ့ကိုသွားမေးတယ်ဆိုတော့သူ့နာမည်မစ္စတာဟောင်းပေးမစ္စတာဟောင်းပေးပေါ့မင်းဒီဂရီကုမ္ပဏီတစ်ခုလုံးမှာမင်းက MD အကြီးဆုံးပေါ့နော်အဲ့တော့လည်းကိုကငယ်တာဟုတ်ဆိုတော့မင်းအလုပ်လုပ်တာဘာမှလည်းမတွေ့ဘူးပေါ့
အားနေမြင့်ချက်ဆိုးနေတဲ့ခေါင်းရိုက်တဲ့ပွဲတက်နေတဲ့သူလှုပ်လှုပ်တာလက်မထူတာပဲရှိတယ်ဟုတ်ကဲ့ဆိုတော့သူ့အဖေကရှင်းရှင်းလေးငါအလုပ်ကဒါငါအလုပ်ပဲတဲ့ဆိုတော့မင်းတို့အလုပ်တွေကိုငါဝင်လုပ်နေရလို့ရှိရင်မင်းတို့ကဘယ်သူလုပ်တွေသွားလုပ်မှာလဲတဲ့ဆိုတော့မင်းတို့ကကိုယ့်အလုပ်တွေကိုယ်လုပ်နေဖို့ငါဆိုရင်ငါအလုပ်မရှိတော့ဘူးတဲ့အဲ့ဒါပဲဆိုတော့တော်တော်များများမန်နေဂျာလဲမန်နေဂျာအလုပ်လုပ် GM နဲ့ GM အလုပ်လုပ် marketing နဲ့ marketing လုပ်လို့ sales နဲ့ sales လုပ်လို့သူ့လုပ်နေသူလုပ်နေရဆိုရင်ကျွန်တော်လုပ်မရှိတော့ဆိုတော့ကျွန်တော်ရဲ့ပုံစံကအစကတည်းကကျွန်တော်ကဘာလဲဆိုတော့ management နဲ့ ownership နဲ့အမြဲတမ်းကွဲတယ်။အခုချိန်မှသာကျွန်တော်ကကိုတယောက်တည်း ownership ယူပြီးမဲ့တချိန်ချင်းကြာလို့ရှိရင်သူ့ professional management က CEO သူ့ဘာလို့ CEO က CEO အလုပ်လုပ်သွားလိမ့်မယ်။ဆိုတော့အဲ့ဒါကကျွန်တော်ရဲ့ဟို management ပုံစံပေါ့နောက်တစ်ခုကတော့ဘာလဲဆိုတော့ဝန်ထမ်းတွေအနေနဲ့ကျွန်တော်မှာ core value 6ချက်ရှိတယ်။ဆိုတော့ core value 6ချက်မှာတစ်ချက်ကအကြီးဆုံးတစ်ချက်ကဘာလဲဆိုတော့ happy work သူတို့အလုပ်မှာပြောဖို့ပဲ။အလုပ်မှာပြောဖို့ဆိုတာလကအများကြီးရမှာပြောတာမဟုတ်ဘူး။ဟုတ်တယ်။ဆိုတော့တခြားပြောတဲ့အခွင့်အလမ်းတွေသူတို့ပြင်ဆင်ဖို့စီစဉ်ပေးထားတယ်။ level coffee တောက်လို့ရတယ်။ဈေးလကကူလို့ရတယ်။အဲ့လိုဟာမျိုးပေါ့။နောက်တော့ကကူနာပြောလို့ပေါ့ staff party ရှိတယ်။ဟုတ်တယ် staff party ဟုတ်တယ်။အဲ့ဒါတစ်နှစ်တစ်ခါနောက်တစ်ခါအဲ့ဒီအပြင်ဘူးပဲတစ်နှစ်ပြည့်တဲ့ဝန်ထမ်းတိုင်းကဘာသွားလို့ရတယ်ဆိုတော့သူတို့ကျွန်တော်တို့ကုမ္ပဏီစည်းိမ်းနဲ့မြန်မာပြည်ဖျားဘူး။ဟိုပကံသွားမလား။ဟိုတောင်ကြီးသွားမလား။အင်းလေးသွားမလား။ချောင်းသာသွားမလား။ငွေဆောင်သွားမလား။အဲ့လိုကျွန်တော်တို့ကတော့ call center ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အလုံးရက်ပြီးတော့သွားလို့မရအောင်။ဟုတ်တယ်။ဆိုတော့ဥပမာဒီအဲ9ယောက်9ယောက်10ယောက်ပေါ့နော်။အဲ9ယောက်10ယောက်ကိုရောမင်းတို့သွားလိုက်။9ယောက်10ယောက်ကခဏနာ။အဲ့လိုမျိုးပဲဆိုတော့ဟိုပြီးခဲ့တဲ့တစ်ခေါက်ကဆိုသုံးနှစ်ပြည့်တဲ့ဝန်ထမ်းတွေကိုရွှေတကြစားစီပေးတယ်နောက်တစ်ခါသုံးနှစ်ပြည့်တဲ့ဝန်ထမ်းတွေကိုအဲ့ဒီဘန်ကောက်ကိုပို့ပေးတယ်အဲ့လိုမျိုးပေါ့ဆိုတော့သူတို့ပြောတယ်အပြည့်ပြည့်နဲ့ကျွန်တော်တို့ခုလို call center တွေကအပြိုင်ဆိုင်တွေလည်းအများကြီးဖြစ်လာပါတယ်နော်ဆရာအများကြီးဖြစ်လာတဲ့အခါမှာဟိုဒီ network အရာကျွန်တော်တို့ခုဆိုလို့ရှိရင် social network ကလည်းအရင်ကျပြန်တခုဖြစ်တာနဲ့ဟုတ်လမ်းပြီးတော့ online ပေါ်ရောက်ပြီးတရင်းတွေကပြန့်နှံ့ကြတယ်အဲ့တော့ဆရာလုပ်ငန်းအပေါ်မှာဟုတ်ကဲ့နောက်ပြောင်ခြင်းဖြစ်စီဟုတ်ကဲ့ပြီးတော့ဆရာတို့လုပ်ငန်းအပေါ်မှာကျွန်တော်တို့ဆက်သွယ်လို့အဆင်မပြေတဲ့အခုခုဟုတ်ကဲ့အဆင်မပြေမှုတွေအဲ့ဒါမျိုးကိုကျွန်တော်တို့ online ကနေပြီးတော့ရေးကြတဲ့သူတွေရှိခဲ့မယ်ဆိုလို့ရှင်ဆရာအနေနဲ့ရောဘယ်လိုမျိုးပြောပြချင်ပါလဲဟုတ်ကဲ့ရှိပါတယ်ခင်ဗျရှိပါတယ်ဆိုတော့ issue တွေရှိတာပေါ့ဟိုအရင်တော့ကတော့ကျွန်တော်တို့ issue ကပါလဲဆိုတဲ့အခါကျတော့ဖုန်းခေါ်လို့မရတဲ့ပြဿနာဖုန်းခေါ်လို့မရတဲ့ပြဿနာ Y7s ကိုခေါ်ရင်မရဘူးပေါ့နော်ဟုတ်ကဲ့ဆိုတော့မရဘူးဆိုတာကျွန်တော်တို့မှတချို့ဟာတွေကျတော့ပြီတိုင်းနေရှိတယ်အမမနေ့ရှိနိုင်ရင်မနေ့ဆယ်နိုင်ပြီးမှဆိုခေါ်တဲ့လူကအရင်များတယ်ဖြေတဲ့လူနဲ့ခေါ်တဲ့လူနဲ့မလောက်ဘူးမလောက်တဲ့အခါကျတော့ဖုန်းတွေက queue နေရတာပေါ့နော်ဒါတော့မှအဲ့ဒီ Y76 ဟို account တခုတည်းကိုပဲလူကရာနေရှိဖြေနေရတာဆိုတော့အဲ့ဒါကိုကျွန်တော်တို့ကဘာလို့ short ချတဲ့အနေနဲ့တချို့ဟာတွေက automatic ဖြေတယ်တချို့ဟာတွေကလူတွေဖြေတယ်နောက်အဲ့ဒီအဖြေမှလည်းအဲ့ဒီအချိန်မှကျွန်တော်တို့ကဘာလဲဆိုလူများများကိုကျွန်တော်တို့ကပြန်ထားပေးတယ်ဆိုတော့ခုနကပြောတဲ့ခေါ်လို့မရဘူးဆိုတဲ့ဟာက MPD ကခေါ်လို့မရတာတော့ယော့သွားတယ်တယ်လီနော့အိုလိုဒူကခေါ်လို့မရသေးဘူး။တယ်လီနော့အိုလိုဒူကဂူဒီခေါ်လို့မရသေးဘူး။ဆိုတော့ကျွန်တော်တို့ကလည်းဘာလို့ဆိုတော့နီးပညာအရာတော့ပြဿနာမရှိဘူး။ဒါပေမဲ့ခုနကပြော policy ဘိုင်းတွေမပြတ်ကြတာပေါ့။ကျွန်တော်တို့ကဟိုအရင်တုန်းကတယ်လီနော့အိုလိုဒူမပေါ်ခင်ကတည်းကကျွန်တော်တို့က call center ဆက်လုပ်တာ။ဟုတ်တယ်။ဆိုတော့တယ်လီနော့အိုလိုဒူပေါ်လာတဲ့အခါကျတော့ဒီနံပါတ်တွေက MPD ရဲ့နံပါတ်တွေဖြစ်သွားအောင်။ MPD ရဲ့နံပါတ်တွေဖြစ်သွားတဲ့အခါကျတော့တယ်လီနော့အိုလိုဒူကြားတဲ့အခါကျ MPD နံပါတ်ကိုခေါ်လို့မရဘူးဆိုတော့သူ့ရဲ့ policy တွေပြဿနာတွေဖြစ်လာတာပေါ့။တော့ဒါကတော့ကောခေါ်ဆိုမူပိုင်းနဲ့ပြဿနာပေါ့နောက်တစ်ပိုင်းကဘာလဲဆိုတဲ့အခါကျတော့အဖြေတွေမှားတာပေါ့ဆိုတော့အဖြေတွေမှားတာတွေရှိတယ်ကျွန်တော်တို့က 100% မှန်တယ်လို့ကျွန်တော်မပြောပါဘူးဥပမာတစ်ခုပြောပြရအောင်အာဇာနည်တို့တော့ဆိုရင် तू ကဒီ customer တယောက်ကဖုန်းဆက်တယ် तू ကတကယ်တမ်း तू ကသွားကျင်တာအတွင်းဝင်ရုံကိုသွားကျင်တာအာဇာနည်နဲ့မှအတွင်းဝင်ရုံဝန်ကြီးများရုံဖွင့်လာပေါ့ဆိုတော့ तू ကပထမစမေးတာဒီနေ့အတွင်းဝင်ရုံဖွင့်လာလို့မေးတယ်ဆိုတော့ကျွန်တော်စီမှာဖြေတဲ့ကလေးတွေကအခုမှ session နဲ့20ကြာ20နဲ့20နှစ်ကြာဆိုတော့သူတို့အတွင်းဝင်ရုံဆိုတာမသိဘူးဟုတ်ကဲ့နောက်တစ်ခုက90ရာခိုင်နှုန်းတော့ကျွန်တော်စီမှာဖြည့်တဲ့ဝန်ထမ်းတွေနေရလာကြဖြည့်တဲ့ကလေးတွေလည်းပြစ်သွားပြောလို့မရဘူးဟုတ်ကဲ့ဘာလို့လဲသူတို့စီမှာ exposure ကနေတယ်ခုနအတွင်းဝင်ရုံဆိုတာလည်းသူမသိဘူးဝန်ကြီးများရုံဆိုတာလည်းသူတို့ခင်မှာဝန်ကြီးများရုံဝန်ကြီးရုံတွေအကုန်လုံးနေပြီးတော့မှရှိတာဟုတ်တယ်ဆိုတော့အဲ့လိုမျိုးဒီ difficulty လေးတွေရှိတယ်ပေါ့နော်အဲ့ဒါရှိတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ phone ဟို number နဲ့လိပ်စာမှားတာနံပါတ်နဲ့လိပ်စာမှားတာဘာဖြစ်လဲဆိုတော့အကိုတို့ကဘာကိုအဓိကယူရလဲဆိုတော့ dietary ရှိသမျှ dietary တွေရောင်မြုံမှာရှိသမျှထွက်တဲ့ dietary တွေအကုန်လုံးယူတယ်။နောက်တစ်ခုကတတိအခုဆိုရင်ဘာလို့ရလဲဆိုတော့သတင်းစာမှာဒီ journal မှာပါတဲ့ကြော်ညာတွေအကုန်လုံးအကိုတို့ကတက်တက်ပြန်ထည့်ရတယ်။တခါနေကြရင် dietary ထည့်ရဟာကမမှန်နိုင်ဘူး။ဘာဖြစ်မဖြစ်သူကတတိတစ်ခါထုတ်တာ။တတိတစ်ခါမှလိုက်ောက်တာ။ဆိုတော့ဒီလုပ်ငန်းက6လနဲ့နောက်တဲ့နေရာကိုပြောင်းသွားတယ်။
ကျောင်းသွားတဲ့နေရာမှာအဲ့ဒီဖုန်းနံပါတ်မရှိဘူးအဲ့ဒီမရှိတော့နောက်ပြဿနာတစ်ခုကတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီ holding time ကြာတယ်ဆိုပြီးလူတွေကပြောကြတယ်ဆိုတော့ခဏခိုင်ထားပါအောင်ဆိုပြီးတီးနောင်ဒီလုံးနေဖွင့်တယ်ဒီလုံးနေဖွင့်တယ်အဲ့ဒါကိုလူတွေကဘာပြောကြလဲဆိုတော့ဒါပတ်စံအလက်ကယူတယ်ပေါ့ကွန်ပျူတာထဲကရှိတဲ့ဟာကိုဖြည့်ရတယ်ဖြည့်တဲ့အခါကျတော့ကျွန်တော်တို့ကကွန်ပျူတာထဲမှာ data search ရှာတဲ့အချိန်လေးရှိတယ်ပေါ့ဆိုတော့အဲ့ဒီအချိန်လေးမှာကျွန်တော်တို့ကခဏကြာတယ်နောက်တစ်ခုကကျွန်တော်တို့ကဘာလဲဆိုတော့ဒီဝန်ထမ်းတွေအကုန်လုံးကသူတို့မှာ KPI ရှိတယ်ဟုတ်ကဲ့ so any holding time ကသူတို့ကဘာလဲဆိုတော့ second 30တဲ့ပူကြခွင့်မရှိဘူး second 30တဲ့ကြာလို့ရှိရင်သူတို့ကအမှတ်လျှော့ခံရတယ်ဟို operator တွေကလည်းလူပဲပေါ့နော်လူပဲဖြစ်တဲ့အခါကျတော့သူတို့မှလည်းတစ်ခိုင်းကြရင်စိတ်ကြီးတဲ့အချိန်ရှိတယ်အရန် stress များတဲ့အချိန်မှရှိတယ်ဆိုကျွန်တော်တို့ကဘာလုပ်ပေးထားလဲဆိုတော့ကျွန်တော်တို့မှအဲ့ team leader ဆိုတာရှိတယ် team leader အလိုရှောက်နေရတယ်ကျွန်တော်တို့ဆိုလည်း call ထဲကဖြတ်သွားလို့ရှိရင်ကျွန်တော်ဆိုအမြဲတမ်းလမ်းလျှောက်တဲ့အချိန်မှာ operator တွေကျွန်တော်ကြည့်သွားတယ်ကြည့်သွားတဲ့အချိန်မှာအဲ့ operator စိတ်တူနေတယ်ဒါမှမဟုတ်လို့ရှိရင်ဟိုစိတ်ဆိုးနေတယ်စကားအတန်မာတယ်ဆိုလို့ရှိရင်အဲ့ဒီတင်းမီတာအဲ့ဒီ operator ခဏ break လုပ်ပြရခဏနာ relax လုပ်ပြီးတဲ့အခါကျမှလည်းနေစိတ်ပြေတဲ့အခါကျမှပြန်ဝင်ပေါ့နောက်တစ်ခုကကျွန်တော်စီမှာပါထားလဲဆိုတော့ computer တွေရဲ့ဒီအရှိတန်းရဲ့ဓာတ်မှာမှန်နေထားတယ်ဆိုတော့ဖုန်းပြေကနေကြသူမှန်ကိုကြည့်ကိုကြည့်ရတယ်ဒါကျွန်တော်စီမှာထားတဲ့ rule ပဲဆိုတော့မှန်ကိုဘာဖြစ်လို့ကြည့်ခိုင်းလဲဆိုတော့မှန်ကိုကြည့်လိုက်ရင်ဘာဖြစ်ရောကိုယ့်မျက်နှာကိုမြင်ရတော့ပြုံးပြတာပေါ့နော်idea ရောက်တော့ပြုံးပြတဲ့အတွက်ကြာအဲ့သူတို့ပြုံးတဲ့အပြုံးကတလုံးအတန်မှာပါသွားတယ်အတန်မှာပါတယ်ဆိုတော့မှန်အမြဲတမ်းထားတဲ့ဟာကျွန်တော်ရဲ့ call center ရဲ့ practice ပေါ့ပြီးတော့ဆရာအခုလိုမျိုးအောင်မြင်စွာနဲ့ဒီလုပ်ငန်းတွေလုပ်ကြိုင်နေတဲ့အချိန်မှာစိုက်အောင်မြင်မှုကိုအတိမတ်ပြုတဲ့စုတစိတ်တွေရှိသေးတယ်ဆရာအဲ့ဒီစုတွေအကြောင်းကိုပြောပြပေးပါဦးဟုတ်ကဲ့ပါခင်ဗျစီးပွားရေးလုပ်တဲ့အခါမှာသူရဲ့ဒီမှတ်တိုင်တွေကဘာလဲဆိုတော့ဘာစုတွေရခဲ့တယ်ဘာတစိတ်တွေရခဲ့တယ်ဆိုတော့မှတ်တိုင်တွေကကိုယ့်အောင်မြင်မှုအတိမတ်ပြုတာပါပဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ဗာရလဲဆိုတော့2014ခုနှစ်မှာအာဆီယံထိပ်သီးစည်းဝေးပဲနေပြည်တော်မှာလာလုပ်တဲ့အချိန်မှာကျွန်တော်တို့က business award ဆိုပြီးတော့ပေးပါတယ်အာဆီယံနိုင်ငံတွေအကုန်လုံးကပေးတယ်မြန်မာနိုင်ငံကကျွန်တော်တယောက်ပဲ young entrepreneur ဆုမှာရခဲ့တယ်အဲ့ဆုဆိုတော့ခက်ခက်ခဲပဲနိုင်ငံခြားကုမ္ပဏီတွေကိုယ်တိုင်ကလာစစ်တယ်လာစစ်တယ်ခုနကပြောတဲ့အခွန်ဆောင်လားမဆောင်လားခုနက CSR လုပ်တာအကုန်လုံးလာစစ်တယ်ပြီးမှတကယ်နိုင်ငံတကာ judge တွေအကုန်လုံးကပေးပြီးမှပဲဆိုတော့နောက်ဆုံးfinal ကိုပြီးတာပေါ့။နောက်2014မှာပဲကျွန်တော်တို့ကပါလဲဆိုတော့ CSR နဲ့ပတ်သက်ပြီးလုပ်တဲ့ဆုပေါ့။ ASEAN CSR Award ဆိုပြီးတော့ပြီးတယ်။ကျွန်တော်တို့ finalist ကိုမလေးရှားမှာသွားပြီးတော့ကိုက presentation သွားလုပ်ရတယ်။ဆိုတော့အဲ့ CSR ကတော့ကျွန်တော်တို့ကပါလဲဆိုတော့ခုန180လုပ်ပေးတဲ့ကိစ္စတွေနောက်တစ်ခါကျွန်တော်ကျန်းမာရေးဆောင်ရွက်မှုလုပ်တဲ့အပိုင်းတွေနောက်တစ်ခါဒီကလေးတွေနဲ့ပညာရေးနဲ့ပတ်သက်ပြီးလုပ်တဲ့အပိုင်းတွေပေါ့နော်။အဲ့ဒီအပိုင်းတွေရတယ်။2015ခုနှစ်မှာရွှေတစိတ်အနေနဲ့နိုင်ငံတော်သမ္မတဆွမ်းဆောင်ရေးဆုရခဲ့တယ်။ဆိုတော့အဲ့ဒါဒီလုပ်ငန်းရဲ့အောင်မြင်မှုတွေပါပဲ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။တကယ်ကိုကျွန်တော်ကိုယ်ယူပါတယ်။ဒါနိုင်ငံကိုစားပြုတဲ့အနေနဲ့လည်းဖြစ်တယ်။ဟုတ်ကဲ့ပါခင်ဗျာ။ပြီးတော့စစ်တဲ့ဘုတ်ပဲ့ကတကယ်ကိုနိုင်ငံတကာကဆင်းပြီးတော့စစ်တယ်။ဆရာအနေနဲ့လည်းကိုယ်အလုပ်ကိုလုပ်နေရင်းနဲ့ဟုတ်ပါတယ်။ဒီကိုယ့်ရဲ့ quality management ကိုဝင်ပြီးတော့အခုလိုမျိုးအစစ်ဆေးခံရတာဒီတတိယအဖြစ်ဟုတ်ပါလား။ဟုတ်ပါ။ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့ဗီဒါလန်စီစဉ်ကြည့်ရှုအားပေးနေတဲ့ပရိသတ်ကြီးအတွက်ကိုလုံးနေတဲ့နယ်ပယ်အသီးသီးမှာအောင်မြင်တဲ့လူတွေဖြစ်ဖို့အတွက်ဆရာထပ်ပြီးတော့အားစီလေးထပ်ပြီးပြီးပါဦးဟုတ်ကဲ့ပါခင်ဗျာကျွန်တော်အမြဲတမ်းပြောနေတဲ့စကားတစ်ခုကတော့ကျွန်တော်တို့ကဘာလဲဆိုအိမ်မက်ကြီးကြီးမက်ပါပေါ့အဲ့တော့မြင်များကတော့အိမ်မက်တော့မက်ကြတယ်ဒါပေမဲ့အိမ်မက်ထဲကမနှိုးထားကြသေးဘူးဆိုတော့ကျွန်တော်တို့လူငယ်တော်မြင်များကတော့အိမ်မက်ကတော့ရှိကြတယ်ဖြစ်ချင်တဲ့ဟာကြီးရှိကြတယ်ဆိုတော့အိမ်မက်မက်ပြီးတော့ဘာလုပ်ရမလဲဆိုတဲ့အခါကျတော့ဒီလမ်းကြောင်းကိုဖြစ်အောင်လုပ်ပါဆိုကျွန်တော်အခု blue ocean ရဲ့ slogan ပေါ့နော် make things happen ကျွန်တော်ရဲ့ဝန်ထမ်းတွေကိုလည်းအမြဲတမ်းပြောတယ်ဆိုတော့ပြောတာတွေကအများကြီးလုပ်ချင်တာတွေကအများကြီးဖြစ်ချင်တာတွေကအများကြီးပဲကိုယ့်ရဲ့ဖြစ်ချင်စိတ် will power ကတကယ်အားပြင်းနေလို့ရှိရင်တနေရာတစ်ခုကနေပြီးတော့လမ်းကြောင်းအသစ်တစ်ခုကပေါ်လာတယ်ပေါ်လာမှာပဲဆိုတော့ကြာရှုံတိုင်းကြာရှုံတိုင်းမှာပြန်ထနိုင်ဖို့လိုတယ်ဆိုတော့ပြန်ထနေတဲ့ရွေ့ဘယ်တော့မှမရှုံထားတော့ဘူးဆိုတဲ့အချိန်ရရှုံသွားတာဆိုတော့ကျွန်တော်အနေနဲ့ message ပေးချင်တာတော့ဘယ်လောက်ပဲရှုံရှုံဘယ်လောက်ပဲလဲလဲပြန်ထားပါဆိုတော့ဒါကဒီမီဒါလန်ပရိသတ်ကိုရောစီးပွားရေးလုပ်မဲ့လူငယ်ညီကိုမောင်နှမတွေရောကျွန်တော်အနေနဲ့ဒါပေးချင်တဲ့ message ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးလက်ရှိနဲ့အချိန်ပေးပြီးဖြည့်ကြပြီးတော့ဆရာအထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ